TikTok Shop ကနေရတဲ့ commission ကားတွေကိုထုတ်ဖို့အတွက် bankat ကိုဘယ်လိုချိန်ရမလဲသိချင်လားသိချင်ရင်ဒီ video ကိုအဆုံးထိကြည့်လိုက်ပါအားလုံးပဲမင်္ဂလာပါခင်ဗျာဒီ video မှာမျှဝေပေးသွားမှာကတော့ TikTok ကနေငွေရှာနေကြတဲ့သူတွေအတွက် TikTok Shop ကနေရရှိလာတဲ့ commission ကားတွေကိုဘယ်လိုမျိုးထုတ်မလဲထုတ်ဖို့အတွက် bankat ရှိနည်းကိုမျှဝေပေးသွားမှာဖြစ်ပါတယ် ဒီနီးလန်းလေးကတော့ update နီးအစ်စ်လေးဖြစ်တာမလို့အရင်က bankat ရှိတဲ့နီးတွေနဲ့တော့ဘာမှမတူညီနိုင်ပါဘူးခင်ဗျာ အဲ့တော့ TikTok Shop ကနေရတဲ့ commission ကားတွေကိုကို bank account ထဲကိုရောက်လာဖို့အတွက် TikTok Shop မှာ ban ဘယ်လိုချိန်ရမလဲဆိုတာအတူတူလေ့လာလိုက်ကြရအောင် ပထမဆုံးအနေနဲ့ TikTok ထဲကိုဝင်လိုက်ပါ ပြီးရင်တော့ TikTok Shop ထဲကိုဝင်လိုက်ပါ Okay ပါ ပြီးရင်တော့ commission ကထုတ်တဲ့နေရာလေးဖြစ်တဲ့ earn ဆိုတာကိုနှိပ်ပြီးတော့ထပ်ဝင်ပေးလိုက်ပါ Okay ပါဒီနေရာမှာဆိုရင်တော့ကိုရထားတဲ့ commission ကားလေးတွေကိုပြထားပါတယ် Okay bankat ရှိဖို့အတွက်အောက်မှာရှိတဲ့အနည်းရောင်စာတန်း withdraw balance ကိုနှိပ်ပေးလိုက်ပါ ပြီးရင်တော့ဒီနေရာမှာကျွန်တော်တို့အရင်တုန်းကဆိုရင်တော့ဒီလိုမျိုးမပေါ်ပါဘူးတခါတည်း bankat ရှိလို့ရပါတယ် ဒီနေရာမှာတော့ manual နဲ့ထုတ်မှာလား auto withdraw နဲ့ထုတ်မှာလားဆိုပြီးတော့နည်းနှစ်နည်းရှိပါတယ် manual နဲ့ထုတ်မယ်ဆိုရင်တော့ကျွန်တော်တို့ phone number ကိုဖြည့်ပေးရပါမယ် ကျွန်တော်တို့က bankat ရှိမှာဖြစ်တဲ့အတွက် auto withdraw နဲ့ထုတ်ပါမယ် အဲ့ဒီအတွက် auto withdraw ကိုနှိပ်ပေးလိုက်ပါ ပြီးရင်တော့ဒီမှာအောက်မှာရှိတဲ့ slab primary account ဆိုတာကိုနှိပ်ပေးလိုက်ပါ Okay ပါဒီနေရာမှာဆိုရင်တော့ကျွန်တော်တို့ method 3ခုရှိပါတယ်ခင်ဗျာ true money နဲ့လုပ်မှာလား promo pay နဲ့လုပ်မှာလား bank transfer နဲ့လုပ်မှာလားဆိုပြီးရှိပါတယ် ကျွန်တော်တို့ကတော့ bank ရှိမှာဖြစ်တဲ့အတွက်အောက်ဆုံးက bank transfer လေးကိုနှိပ်ပေးလိုက်ပါမယ် Okay ပါ bank transfer ကိုနှိပ်လိုက်တဲ့ဆိုရင်ကျွန်တော်ရှေ့ရဗီဒီယိုမှာပြောပြခဲ့တဲ့အတိုင်းကျွန်တော်တို့ TikTok Shop ဖွင့်နေစဉ်ခါမှာထည့်ပေးခဲ့တဲ့နာမည်လေးတွေမှာဒီနေရာမှာ first name နဲ့ last name နေရာမှာသူ့အတူဖြည့်ပြီးသားဖြစ်ပါတယ်ဒါကြောင့်မလို့ကျွန်တော်တို့ TikTok Shop ဖွင့်တဲ့အချိန်မှာ first name နဲ့ last name ကိုကျွန်တော်တို့ bank account ရှိမဲ့ bank account ပိုင်ခြင်းရဲ့နာမည်ကိုထည့်ပေးရမှာလို့ကျွန်တော်ပြောပြပေးခဲ့တာပဲဖြစ်ပါတယ် Okay ပါဒီနေရာမှာဆိုရင် first name နဲ့ last name ကိုကျွန်တော်တို့ဖြည့်စရာမလိုတော့ပါဘူး TikTok Shop ဖွင့်တော့ကျွန်တော်တို့ဖွင့်ခဲ့တဲ့အတွက်ဒီနေရာမှာဖြည့်စရာမလိုတော့ပါဘူး ပြီးရင်တော့အောက်မှာရှိတဲ့ bank name နေရာမှာကျွန်တော်တို့ဘဏ်နာမည်ကိုရေးထည့်ပေးရမှာဖြစ်ပါတယ် ဘဏ်နာမည်ရွေးဖို့အတွက် shoes bank ဆိုတာလေးကိုနှိပ်ပေးလိုက်ပါ Okay ပါဒီနေရာမှာကိုယ့်ရဲ့ဘဏ်နာမည်ကိုတေချာရေးထည့်လိုက်ပါ ကျွန်တော်ကတော့ bank account ဘဏ်ကိုရေးလိုက်ပါမယ် ပြီးရင်တော့ bank account number နေရာမှာ bank account number လေးကိုကျွန်တော်တို့ရေးထည့်ပေးရပါမယ် Okay ပါ bank account number လေးကိုတေချာလက်မှတ်အောင်ရေးပြီးပြီဆိုရင်တော့အောက်မှာရှိတဲ့ email နေရာမှာကျွန်တော်တို့အမြဲသုံးနေကြ email လေးတစ်ခုကိုထည့်ပေးရမှာဖြစ်ပါတယ် အဲ့ဒီအတွက် email လေးကိုထည့်လိုက်ပါ Okay ပါထည့်ပြီးသွားရင်တော့အောက်မှာရှိတဲ့အနည်းအောင်စာတန်းလေးနဲ့ submit ဆိုတာလေးကိုနှိပ်ပေးလိုက်ပါ Okay ကျွန်တော်တို့ email ထဲကိုကြာလာတဲ့ code ကလေး 4 လုံးကိုကျွန်တော်တို့ဒီနေရာမှာဖြည့်ပေးရမှာဖြစ်ပါတယ် code ကလေး 4 လုံးကိုဖြည့်ပေးလိုက်ပါ Okay ပါဒါဆိုရင်တော့ကျွန်တော်တို့ရဲ့ bank ကိုကျွန်တော်တို့ထည့်ပေးလိုက်ပါပြီဖြစ်ပါတယ် ဒီနေရာမှာကျွန်တော်တို့ bank number ရဲ့နောက်ဆုံး 4 လုံးလေးကိုပြပေးထားပါတယ်ခင်ဗျာ commission ကားတွေကိုဘယ်လိုထုတ်ရမလဲဆိုတာကိုတော့ကျွန်တော်နောက် video တစ်ခုအနေနဲ့ဆက်ပြီးတော့မျှဝေပေးသွားမှာဖြစ်လို့ကျွန်တော်ရဲ့ YouTube channel Facebook page နဲ့ TikTok account လေးကို like subscribe နဲ့ follow လေးလုပ်ပေးထားကြဖို့လည်းအကြံပြုပါစေခင်ဗျာအားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ